community member တွေအားလုံးဆန္ဒပြည့်သွားပြီပေါ့နော်ဘာဖြစ်လို့ဆိုတော့ကျွန်တော် DM မှာလာပြီးတော့ဒါအရင်တော့လို့ campaign တွေမတင်ပေးတော့ဘူးလားဆိုပြီးတော့ဒါ campaign ရှိရင်လည်းတင်ပေးပါအောင် campaign တွေမရှိတော့ဘူးလားဆိုပြီးတော့ဒါမေးရသူတွေအများကြီးပဲပေါ့နော်အဲ့တော့ campaign တွေပြန်လာပါပြီကျွန်တော်တို့ဒီ campaign ကတော့တော်တော်လေးကိုဒါ price ကများပါတယ်အဲ့တော့ဒါကိုလူတွေတဲ့ပါဝင်လို့ရအောင် sharing လုပ်ပေးလိုက်ပါတယ်ဒီ campaign မှာမဖြစ်မနေပါဝင်ဖို့လည်းတိုက်တွန်းလိုက်ပါတယ်ဒါကျွန်တော်လည်းဒီ campaign မှာပါမှာပေါ့နော် okay ဒါဆိုရင်ကျွန်တော်ဒီ campaign မှာပါဝင်ဖို့အတွက်အစင်းသင်းဖြစ်ရင် video လေးစလိုက်ကြအောင်အားလုံးပဲမင်္ဂလာပါ Blog Barmis ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီ campaign ကတော့ကျွန်တော်တို့ SEA ဒါ VIP Royal Competition ဆိုပြီးတော့ဒါနာမည်ပေးထားရပေါ့နော်အဲ့တော့ဒီ campaign မှာဘယ်လိုပါဝင်ရမလဲဆိုတော့အကြမ်းမြင်အပြပြပေးမယ်ဒီ campaign ကျွန်တော် link ကိုလည်း description မှာဒါ link ချပေးထားမယ် YouTube မှာကြည့်နေသူတွေက description က link ကနေ campaign join လုပ်ရတယ် Facebook မှာကြည့်နေသူကတော့ဒီ campaign link ကိုဒါ comment ထဲမှာ join လုပ်ရပါတယ် okay ဒါဆိုရင်ကျွန်တော်တို့ဒီ SEA region ဆိုတော့ကျွန်တော်တို့ဒီအရှေ့တောင်အာရှမှာပဲလုပ်တဲ့ဒါ campaign ပေါ့နော်အဲ့တော့ဒါအနောက်နိုင်ငံသားတွေပါဝင်လို့မရအောင်အဲ့တော့ကျွန်တော်တို့ဒီအာရှသားတွေပဲကြုံရမယ်ဒါ campaign အဲ့တော့ဒီ campaign မှာက price ပေါ့နော်စုကြီးအနေနဲ့ကဒေါ်လာ2သိန်းအထိပါဝင်တယ်ပုံမှန်ဆိုရင်ကျွန်တော်တို့ဒေါ်လာ1000ကနန်းလေးလောက်ပဲကျွန်တော်တို့တွေ့ရတာပေါ့နော်အဲ့တော့ဒီ campaign ကတော်တော်လေးလည်းကြီးတဲ့ campaign ဖြစ်တယ်အဲ့တော့ဒီ campaign မှာပါဝင်ဖို့အတွက်ကျွန်တော်တို့ဘာတွေလိုအပ်လဲဆိုတော့ရှင်းလေးပဲဒီ campaign မှာ register ခလုတ်ကိုနှိပ်ထားရုံပဲအဲ့တော့ဒီ register ခလုတ်မနှိပ်ရသေးတဲ့သူတွေတွားနှိပ်ထားပါပုံမှန်ရိုးရိုး trade နေတဲ့သူတွေပဲဖြစ်ဖြစ်အခုမှစ trade မဲ့သူပဲဖြစ်ဖြစ်ဒီ campaign မှာပါဝင်ဖို့ဆိုရင် register ခလုတ်ကိုနှိပ်ထားပါဒါဆိုရင်ရရပေါ့နော်အဲ့တော့ account မရှိသေးဘူးဆိုရင်လည်းကျွန်တော်တို့ရဲ့ Blog Barmis ကုန်းနဲ့ account ဖွင့်လို့ရတယ်ဒီ account ဖွင့်တဲ့အချိန်မှာလည်းကျွန်တော်တို့ကုန်းနဲ့ဖွင့်တဲ့သူတွေအကုန်လုံးက 20% off discount ရမှာဖြစ်ပါတယ်Okay ကျွန်တော်အခု video ကိုပြောနေတဲ့အချိန်မှာတော့ Mela 18ရက်နေ့ရှိပြီပေါ့နော်ဒီ campaign စနေတာက Mela 16ရက်ဒါညနေ4နာရီခွဲကနေစနေတာပေါ့နော်အဲ့တော့အခုအချိန်မှာဒါဒီ campaign ကိုပါဝင်လို့ရပါသေးတယ်ဒီ video ကိုကြည့်နေသူကပေါ့နော်အဲ့တော့ကျွန်တော်တို့ဒီ campaign ကာလက Mela 16ရက်နေ့ကနေပြီးတော့ AB လ16ရက်နေ့ညနေ4နာရီခွဲအထိပေါ့နော်အဲ့တော့ဒီအချိန်တွင်းမှာ registration လုပ်လို့ရတယ်အခုကနေစပြီးတော့လဲဒါ registration လုပ်လို့ရနေပြီပေါ့နော်အဲ့တော့ဒီပြိုင်ပွဲစတင်မဲ့အရက်ကဘယ်ရက်လဲဆိုတော့ကျွန်တော်တို့ဒီနေ့တော့မဟုတ်သေးဘူးမတ်လ18ရက်နေ့ညနေ4နာရီခွဲမှာစမှာဆိုတော့ဒါမှီသေးရပေါ့နော်ဒါဘယ်သူမှစပြီးတော့မထွက်ရသေးဘူးကိုကအစောဆုံးပဲအဲ့တော့ကျွန်တော်တို့ရဲ့အဓိကဖြစ်တဲ့စုကြေးတွေလာပြီပေါ့နော် reward တွေလာပြီဒီစုကြေးတွေမှာဆိုရင်ဒါစုကြေးပေးမဲ့ပုံစံတွေ reward ပေးမဲ့ပုံစံတွေကျွန်တော်တို့အပိုင်း3ပိုင်းရှိတယ်အဓိကပြန်ရမယ့်အပိုင်း3ပိုင်းပေါ့နော်အဲ့တော့ပထမအဆုံးအနေနဲ့က trading volume နဲ့ပြန်ရမှာဖြစ်တယ်ဒီ trading volume ကဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ဥပမာကျွန်တော်ဒေါ်လာ100ဝယ်လိုက်တယ်ဒေါ်လာ100ပြန်အောင်နေဆိုရင် trading volume ကကျွန်တော်တို့200ဖြစ်သွားပြီဗျာအဲ့လိုမျိုးနီးနဲ့ကျွန်တော်တို့ trading volume များရှိတဲ့သူကိုသူတို့ကဒါ winner price အနေနဲ့စုတွေပေးမယ်အဲ့တော့ဒီပထမအဆုံးဒီ trading volume နဲ့ပြိုင်တဲ့သူတွေကတော့ဒါအကောင့်ကြီးသူတွေဖြစ်လိမ့်မယ်ဒီနေရာမှာကျွန်တော်တို့ dramatic future ပေါ့နော် future trading မှာအယောင်းဝယ်လုပ်တဲ့ပမာဏ trading volume အများဆုံးကိုဒါအဆင့်လိုက် ranking လိုက်တတ်မှတ်ပြီးတော့ဒါစုရေးပေးသွားမှာအဲ့တော့ဒီ trading volume မှာပထမအဆုံးဒါ winner price ရတဲ့သူကတော့အများဆုံးပေါ့နော်အဲ့တော့ဒါ1နဲ့3လေးစီသွားပြီးတော့ဒီ trading volume အများဆုံးတွေကသူတွေကိုဒါ price pool အနေနဲ့ပြန်ပေးသွားမယ်ဒီ price pool ကတော့ကျွန်တော်တို့အများဆုံးပေါ့နော်ဒါဒေါ်လာ3သိန်းခွဲအထိခွဲပေးသွားမယ်လို့ဒါကြေညာထားရပေါ့နော် okay ဒါဆိုရင်ကျွန်တော်ဒုတိယအနေနဲ့ကတော့ PNL percentage ကိုပြိုင်တာပဲဖြစ်ပါတယ်ဒီ PNL percentage မှာတော့စုကြေးအနေနဲ့ဒေါ်လာ9000 USDT reward တွေရနိုင်တယ်ပေါ့နော်အဲ့တော့တာမန် trade တဲ့ user တွေအတွက်ကတကယ်အခွင့်အရေးပဲPNL percentage ဆိုတာကဗျာကျွန်တော်တို့တွေအယောင်းဝယ်လုပ်လိုက်တဲ့အချိန်မှာအမြတ်ရာခိုင်နှုန်း PNL percentage ကိုပဲတွက်တာအဲ့တော့ကိုဘလောက်အမောက်များလဲပါတယ်တိတ် view မဆိုင်ဘူးအဓိကကို trade တဲ့အချိန်မှာမှန်နဲ့မှားရင်လည်းကျွန်တော်10က trade တယ်ဆိုရင်10ကမှာကျွန်တော်6ခါမှန်တယ်ဗျာ4ခါမှားတယ်ဆိုတော့ဒါ PNL percentage ကများသေးတယ်ပေါ့နော်အဲ့တော့ဒီလိုမျိုး PNL percentage များဆုံးသူကိုဒီနေရာမှာ reward အနေနဲ့ပေးသွားမယ်အဲ့တော့စုကြေးပေါင်းကတော့ကျွန်တော်ဒေါ်လာ9000အထိဖွင့်ပေးထားတယ်အဲ့တော့ဒီ PNL percentage ကိုကိုလူတွေဝင်ပြိုင်ဖို့တိုက်တွန်းပါတယ်ကျွန်တော်လည်းဒီ register လုပ်ပြီးသွားရင် second topic ဖြစ်တဲ့ဒီ PNL percentage မှာဝင်ပြိုင်မှာပေါ့နော်ဒါပြိုင်တဲ့နေရာမှာလည်းတယောက်တည်းဖြစ်နေတယ်ဆိုရင်ကျွန်တော်တို့ Blog Barmis တိုင်းမှာဆွေးနွေးတိုင်ပင်လို့ရပါတယ် okay နောက်တစ်ခုဒါ topic 3အနေနဲ့ VIP အထူးစုတွေပါတယ်ဒီဒါကတော့ VIP reward လို့လည်းသူကရေးထားရပေါ့နော်အဲ့တော့ဒီနေရာမှာတာမန် account ကနေပြီးတော့ကျွန်တော်တာမန် account ဆိုတာကျွန်တော်တို့အကောင့်ဖွင့်တယ် Bybit အကောင့်ဖွင့်တယ်ပြီးတော့ KYC တင်တယ် KYC တင်ပြီးတော့ကျွန်တော် level 1ဖြစ်သွားပြီပေါ့နော်ဒီနေရာမှာဒီ level 1ကနေပြီးတော့ VIP ထပ်တက်လို့ရသေးတယ်ဒီ VIP တက်ထားတဲ့အဆင့်ရောက်တဲ့သူတွေကိုဒါမှမဟုတ်ကျွန်တော်တို့ VIP အဟောင်းတွေပဲပေါ့နော်အစ်စ်လည်းရတယ် VIP အဟောင်းတွေလည်းရတယ်အဲ့နေရာမှာဒီ VIP စီးကမ်းချက်ကနည်းနည်းတော့ဒါများတယ် trading volume ကတန်း30ရှိရမယ်ဒါအပြင်ကျွန်တော်တို့ဒီ trading volume အများဆုံး trade တဲ့နေရာမှာtop 1 to 5ဝင်ရမယ်ပေါ့နော်ဒီ top 1 to 5ဝင်ရင်တော့ပထမဆုံးအဆင့်1ဝင်တာကတော့ဒေါ်လာ1000 airdrop ရမယ်ပြီးတော့second third ကတော့600 400အဆင့်ဆင့်ပေးသွားမယ်ပေါ့နော်ဒါ VIP လောက်ထားတဲ့သူတွေဆိုလည်းလက်လွတ်မခံပါနဲ့ join လို့ရပါတယ်အဲ့တော့ကျွန်တော်အနေနဲ့ဒီ trading volume ရဲ့ဒါ PNL percentage ကို
ကိုလူတွေအနေနဲ့ဝင်ပြိုင်လို့ရပါတယ်အဓိကကတော့ PNL percentage ကကျွန်တော်တို့အတွက်ပို့ပြီးတော့ဒါ reward တွေရနိုင်ခြင်းများပါတယ် Okay ဒီ campaign ကတော့ကျွန်တော်တို့ Bybit မှာအခုလက်ရှိလုပ်နေတဲ့ campaign ပဲဖြစ်ပါတယ်ကျွန်တော်တို့ blog permit ကနေပြီးတော့တီးတန့်လုပ်နေတဲ့ campaign လေးလည်းရှိပါတယ်ဒီ campaign လေးကိုတော့ဘယ်လိုမျိုး join ရမလဲဆိုရင်ကျွန်တော်တို့ campaign ကရှင်းရှင်းလေးပဲ Bybit account မဖွင့်ရသေးတဲ့သူတွေ new user တွေပေါ့နော်အခုမှ Bybit account တည်တယ်အခုမှ crypto ကိုစပြီးစိတ်ဝင်စားတဲ့သူအနေနဲ့ကျွန်တော်တို့ရဲ့ blog permit code ကိုအသုံးပြုပြီးတော့ Bybit account ဖွင့်မှာဒီ code ကိုအသုံးမပြုချင်တဲ့သူတွေကလည်း description မှာကျွန်တော် account ဖွင့်ဖို့အတွက် registration link တွေချထားပေးပါတယ်ဒီ link ကနေလည်း account ဖွင့်လို့ရပါတယ် account ဖွင့်ပြီးရတယ်ကျွန်တော်တို့ account တွေကို KYC တွေပါတင်ပြီးသွားပြီဆိုရင် deposit လုပ်ပေးရပါမယ် deposit ကတော့ဒေါ်လာ100ပဲဖြစ်ပါတယ်ဒီဒေါ်လာ100လုပ်ပြီးတာနဲ့ကျွန်တော်တို့ရဲ့ account တွေကို Bybit ဘက်ကနေဒေါ်လာ20ဝင်လာမယ်အခုပြထားတဲ့ blog permit ကျွန်တော်တို့ Telegram user name လေးကိုUID နဲ့တကွာကျွန်တော်ကိုလာပို့ပေးပါဒါကျွန်တော်ရဲ့ account ပေါ့နော်ကျွန်တော်ကိုလာပို့ပေးကျွန်တော်ဘက်ကနေဒေါ်လာ5ကျပ်ချက်ချင်း reward ပေးသွားမယ်ဒါအပြင်အခုလို campaign တွေရှိရင်လည်း join ထားပြီးတော့ဒီ account ဖွင့်တဲ့သူတွေအနေနဲ့ကလည်း Bybit ဘက်ကနေဒေါ်လာ20ထပ်ရရှိမှာဖြစ်ပါတယ်အဲ့တော့ total အားဖြင့်ကျွန်တော်တို့3သိန်းခွဲ2သိန်းလောက်ထိ account ဖွင့်တာနဲ့ဒါပြန်ရရှိမဲ့အခွင့်အရေးပဲဖြစ်ပါတယ်အဲ့တော့ account ဖွင့်ရသေးတဲ့သူတွေအနေနဲ့ account ဖွင့်ပြီးရရင်လည်းကျွန်တော်စီမှာဒေါ်လာ5ကျပ်လာထုတ်လို့ရပါတယ် Okay ဒါဆိုရင်ဒီ campaign နဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ကျွန်တော်တို့ account ဖွင့်တဲ့နေရာမှာအခက်အခဲရှိတာပဲဖြစ်ဖြစ်ကျွန်တော်တို့ blog permit family community ထဲမှာအမြဲတမ်းအကူအညီလာတောင်းလို့ရပါတယ်ကျွန်တော်လည်းအမြဲတမ်းရှိပါတယ် Okay ဒါဆိုရင်တော့နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်မင်္ဂလာရှိသောနေ့လေးကိုပိုင်ဆိုင်ကြပါစေခင်ဗျာ